ခိုင်ပြည်နယ်မောင်တုံးမြို့နယ်ကအောင်ပလခေါ်ရခိုင်ကျေးရွာကိုစစ်ကောင်စီနဲ့မွတ်စလင်လက်နက်ကိုင်ပူးပေါင်းတပ်ဖွဲ့ကဇော်လိုက်လ14ရက်နေ့ကမီးရှို့သွားကြောင်း DMG သတင်းမှာပေါ်ပြပါတယ်။မွတ်စလင်လက်နက်ကိုင်နဲ့စစ်ကောင်စီတပ်လက်တွဲပြီးအာရခတပ်တော်ကိုတိုက်ခိုက်တာဟာရခိုင်စစ်ပွဲရဲ့ထူးခြားချက်တစ်ခုပါပဲ။အာစာခေါ်အာရခန်ရိုဟင်ဂျာကဲတင်ရေးတပ်ဖွဲ့ RSO ရိုဟင်ဂျာသွေးစည်းရေးအဖွဲ့ARA အာရကန်ရိုဟင်ဂျာတပ်ဖွဲ့စတဲ့ရိုဟင်ဂျာလက်နက်ကိုင်အဖွဲ့တွေစစ်ကောင်စီတပ်နဲ့ပူးတွဲပြီးဘူးဇင်းအောင်မောင်တော်ဒေသမှာလှုပ်ရှားနေကြပါတယ် DMG သတင်းဌာနကဘူးဇင်းအောင်မြို့နယ်ကိုကွင်းစင်လေ့လာတဲ့အခါမှာစစ်လင်နန်းစင်အာစာမွတ်စလင်နဲ့ရိုဟင်ဂျာတပ်ဖွဲ့ကနေအိမ်တွေကိုမီးရှို့ပြီးလူရဲဖျက်ဆီးကြောင်းဒေသခံတွေကပြောတယ်လို့ဆိုပါတယ်ဦးနေတော်မျိုးနဲ့မောင်နှမကြေးရကမွတ်စလင်ဦးလာရွှေကိုတွဲဆုံမင်းများတဲ့အခါမှာ2019တုန်းကအာစာရိုဟင်ဂျာတပ်ဖွဲ့ဝင်လာပြီးမကြမီရိုဟင်ဂျာမွတ်စလင်တွေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးကြရပါတယ်။အဲ့ဒီကလေးကအာစာနဲ့စစ်တပ်ပူးပေါင်းလုပ်ကင်ရတာဖြစ်ပေမဲ့အခုမှမျက်မြင်ကိုယ်တွေ့မြင်ရတယ်လို့ဆိုပါတယ်။အကြမ်းဖက်စစ်အစိုးရနဲ့အကြမ်းဖက်ရိုဟင်ဂျာတို့ရဲ့လှုပ်ရဟာတခုမှကောင်းကျိုးမပေးတဲ့အတွက်လက်မခံနိုင်ဘူးလို့ဆိုပါတယ်2019တုန်းကအာစာရိုဟင်ဂျာတပ်နဲ့စစ်ကောင်စီအကွက်စင်ပုံကိုမွတ်စလင်အမျိုးသားအာဘူကမှတ်မိနေပါတယ်အာစာတပ်ဖွဲ့ကစစ်တပ်ကိုတိုက်မယ်ဆိုပြီးတရွာကုန်3ရက်ဝင်လာပြီးသနတ်2ချက်3ချက်လောက်ပြစ်ပြပါတယ်သနတ်တန်ကြရတဲ့စစ်တပ်ကအင်အားအလုံးအင်းနဲ့ဝင်လာပြီးပြစ်ခတ်တပ်ဖြတ်တော့တာပါပဲတကယ်တော့မွတ်စလင်နေနေရေးလုံနိုင်အောင်အာစာရိုဟင်ဂျာတပ်ကလမ်းပွင့်ပေးလိုက်တဲ့သဘောဖြစ်နေပါတယ်။အာစာတပ်ဖွဲ့ဝင်တွေဟာရခိုင်စကားဗမာစကားနဲ့အင်္ဂလိပ်စကားကိုနားလည်သူတွေမဟုတ်တဲ့နိုင်ငံခြားသားလိုဖြစ်နေပြီးသူတို့လိုချင်တဲ့ငွေရနိုင်ဖို့ကအဓိကထားတယ်လို့ဦးစီးတော်မြို့ကန်တဦးကပြောပါလေ ဘင်္ဂလားဒေ့ဒုက္ခသည်စခန်းကမွတ်စလင်လူငယ်200လောက်ကိုအာဆာနဲ့အခြားရိုဟင်ဂျာတပ်ဖွဲ့တွေကစစ်ကောင်စီတပ်ကိုရောင်းစားထားကြောင်းဇူလိုင်လ1ရက်နေ့ထုတ် DMG သတင်းမှာဖော်ပြပါတယ်ရိုဟင်ဂျာမွတ်စလင်ကိစ္စမှာစစ်ကောင်စီဟာလူမျိုးရေးပဋိပက္ခဖြစ်အောင်ရာစီနေတာတွေ့ရတယ်လို့ NUG ယာယီသမရဒူဝါလက်ရှိလာက NUG အစိုးရအစည်းအဝေးမှာမေလ28ရက်နေ့ကပြောသွားကြောင်းသိရပါတယ်ဒေလာဒူဒေတာကလွတ်တော်အမဟောင်းဥဖေတန်းကတော့ရခိုင်နဲ့မွတ်စလင်ပဋိပက္ခဖြစ်လာရင်အာရခတပ်တော်ရဲ့တော်လိုင်းလမ်းကြောင်းပြောင်းသွားပြီးကြာဆုံးလိမ့်မယ်လို့ယုံကြည်တဲ့အတွက်အောက်လမ်းနီးနဲ့ရန်တိုက်ပေးတာလို့ဆိုပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းဒေသကြာဆုံးတော့မဲ့အရေးနဲ့ကြုံတွေ့နေရတဲ့စစ်ကောင်စီဟာစစ်အင်အားဖြစ်တင်းမှုအတွက်နိုင်ငံသားဖြစ်ခွင့်မရတဲ့အပေကမွတ်စလင်တွေကိုစစ်မှုထမ်းမှုအတင်းအဓမ္မခေါ်ယူနေပါလေမွတ်စလင်အများဆုံးနေထိုင်ရာစစ်သွေးဘူးဒီတော်မောင်တော်ဒေသကိုအဓိကပြစ်မှတ်ထားပြီးစီယုံနေလို့ DMG သတင်းဌာနကဆိုပါတယ်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကတော့မွတ်စလင်တွေကဒုံလုံရေးပေးဖို့တောင်းဆိုလာတဲ့အတွက်မိမိကိုမိမိခုခံကာကွယ်နိုင်ခွင့်ရှိတယ်ဆိုတဲ့ရှုထောင့်ကကြည့်ပြီးစစ်တင်တန်းပေးတာလို့ BBC နဲ့တွေးဆုံမေးမြန်းကမ်းမှာပြောဆိုသွားပါတယ်စစ်တွေမျိုးနယ်ကမွတ်စလင်ချေးရွာနဲ့ဒုက္ခတဲ့စခန်းအချို့ကလူငယ်တထောင်ကျော်ကိုစစ်တင်တန်းပေးပြီးတိုက်ပွဲဝင်ခိုင်းရောင်းသိရပါတယ်ဘူးဒီတောင်စစ်စင်ရေးကိုကဲမှုဌာနချုပ်စခခ15ကိုအရခတ်တသိမ့်ပိုက်စင်ကစစ်ကောင်စီတပ်သားတွေနဲ့အတူမွတ်စလင်တပ်သားရာချီပြီးလက်နဲ့ကြခဲ့ပါတယ်အရခတတိုက်ပွဲအရှင်ရလာခြင်းအေးအေးအလိုမရှိဆိုတဲ့မွတ်စလင်ဆန္ဒပြပွဲတွေပူးစည်းတော်မောင်တော်နဲ့စစ်တွေမှာဖြစ်ပွားပါတယ်စစ်ကောင်စီထိရှင်းမှုအောက်ကလူရင်းကြမွတ်စလင်တွေဟာခိုင်မမြလုပ်နေရတယ်လို့ဆိုပါတယ်တကယ်တော့ရိုဟင်ဂျာမွတ်စလင်ဟာအခြားလူမျိုးတွေနဲ့အေးအတူပူမြနေထိုင်လို့တယ်လို့ DMG စုံစမ်းမေးမြန်းချက်အရာသိရှိရပါတယ်2020နဲ့2019လူမျိုးရေးပဋိပက္ခကြောင့်ရိုဟင်ဂျာမွတ်စလင်တ
တသန်းနီးပါးဘင်္ဂလားဒေ့ရှ်မှာဝင်ရောက်ကိုလိုနီတာအခုအထိပြန်မလာနိုင်သေးပါဘူးရခိုင်မျိုးသားအဖွဲ့ချုပ်နဲ့အာရက်ခတပ်တော်ကတော့ဒေသခံမွတ်စလင်တွေဟာအာရက်ခနိုင်ငံသားတွေဖြစ်လို့တန်းတူညီတူနိုင်ငံသားအခွင့်အရေးပေးရမယ်လို့အတိအလင်းပြောဆိုထားတာရှိကြောင်းစွန်လိုက်လတရနေ့ထုတ် TMG သတင်းမှာဖော်ပြထားပါတယ်ခင်ဗျာ